မင်္ဂလာပါရှင်မေလေးပါမေလေးကဒီနေ့တော့TikTokမှာခစ်စားနေတဲ့ပန်းထုံးဝမ်းဆက်လေးကိုဝတ်ပြပါမယ်နော်ဒီပန်းထုံးဝမ်းဆက်လေးကိုလေTikTokမှာကောင်းမလေးတယောက်ဝတ်ထားကြရရင်အရန်သဘောကျရင်အရန်ဝတ်ချင်နေတာအနေပြီးတစ်ခုမှဈေးသွားမေးကြည့်လိုက်တော့အမလီကျမလာဆိုင်လေးပုံပုံတစ်ပုံလောက်ရှိတယ်အဲ့ဒါနဲ့ထော်ပါလေးလို့ကိုယ့်ကိုပဲလိုင်းပေါ်ကနေကျူတိုရီယယ်လေးကြည့်ပြီးတော့ထိုးကြည့်လိုက်အောင်မယ်ဆိုပြီးတော့မှထိုးထားတာပါပထမဆုံးလက်ရလေးဆိုတော့လေအရန်တော့မတက်ရက်ပြီမယ်လေကိုယ့်ကိုယ်တော့ကြည်နဲ့နေရောဒီချီပေါင်းစားလေးတွေဆိုလေဈေးဘယ်လောက်မှမရှိဘူးတဲ့လားတကိုင်းမှ6000ပဲရှိတယ်ဈေးထဲမှာလေမီလူတို့ခန္ဓာကိုယ်ဆိုလို့ရှိရင်လေအရက်ကလေးပူတော့နှက်ကိုက်ဆိုလို့ရှိရင်ဝမ်းဆက်ချုပ်လို့ရပြီသူကလေအနံလေးကြီးတော့ပူတော့ပူနေသေးဟုတ်တယ်ကဲမင်းသမီးထွက်လာပါပြီရှင်ကွာကိုချောကွာကိုဝင့်ပြီးတော့မှဂျင်းနဲ့နေပဲများပါတော့မယ်ကျမစာရေးပဲများပါတော့မယ်ရှင်ထမိန်မှာပန်းထိုးတာလေးရလေအောက်ကိုနည်းနည်းလေးကျသွားတယ်တလားပေါ်လေးတက်ရင်ပေါ်လာမယ်တင်တယ်အကယ်လို့လေအင်ကြီးချုပ်လေးအခြေခံလေးတွေပန်းထိုးနည်းလေးတွေသိချင်နေဆိုလို့ရှိရင်လေမလေးနောက်ကြရင်တူတူရီလေးတွေဟိုဘက်အကောင့်ကနေတင်ပေးမယ်နော်စိတ်ဝင်စားလို့ရှိရင်ဟိုဘက်အကောင့်လေးကိုလည်း follow လုပ်ပေးခဲ့ပါဦးလို့အခုခေတ်ကလေတင်နန်းတက်မှာတက်မှာမဟုတ်တော့ဘူးတလားလိုက်ပေါ်မှာ YouTube မှာအများကြီးလေ့လာကြရရှိနေဆိုတော့လေဒီလေးလေးအဲ့အနေကြည့်ပြီးတော့ပန်းလေးတွေထုတ်ထားအင်းကြီးလေးဆိုရင်လေအစဘိုး12000ပဲကုန်လိုက်တယ်ပေါ့နော်ပန်းပွင့်လေးတွေကတော့အင်အားရှိတဲ့ချီလေးနဲ့ထိုးလိုက်တာပါချလေးနဲ့နည်းနည်းပေးများလိုက်အောင်မယ်နော်ပန်းလေးများလူပဲကွယ်လက်ဆဲလို့မွေးတဲ့အေးချင်လို့ပြကင်းစင်ရှောက်ကြမယ်လဲဝဲမိဘစကားလို့ရေကွယ်ကလေးတို့ကနာထောင်တော့ဆုံးနေကြည့်ပြီလို့ကျေးဇူးများကြီးတင်ပါတယ်ရှင်